လောကကြီးမှာအင်းအားကြီးတဲ့လှင်မြန်းတဲ့ဆိုတိုင်းအန္တရာယ်မရှိပါဘူးဒါဟာဘေးကင်းစိတ်ချရတဲ့ယူဆိုင်မှုလေဖြစ်နိုင်တာပဲလေဘိုင်ယိုဂျက်စစ်ဆိုရင်ပေါ့ခေါင်းကိုက်ခြင်းနဲ့ဖြားနာခြင်းများကိုအလင်းမြန်ဆုံးနဲ့စိတ်ချရာဆုံးပျောက်ကင်းစေတယ်ဘိုင်ယိုဂျက်စစ်နံပါတ်1ငါကိုရီပူနေလို့ဟာစင်တာရေးရပေးမူခေါင်းတွေကလည်းထိုးကြိုက်နေရပဲဟာသေစာသေးလိုက်ချင်တယ်ဒီနေ့အဆိုင်ကလူစားထိုးတာလည်းအဆင်မပြေဘူးပြန်ဒီကုန်းနည်းနည်းတော့နွေးနေတယ်ဟာခေါင်းကတော်တော်ကြိုက်နေတယ်နွေးလို့ပါလားမာဒီနောက်မှာဘာလို့ကျက်စစ်ဖြစ်လို့သွားရှာပြီးဝင်လိုက်ကျော်ဒီနောက်ကနားဆောင်နော်ဟဲ့နေဘယ်ဝါမို့လဲကိုဘူးကြသွားပြီအလုံးဝင်လို့ရပြီအဲ့ဒါလမ်းပြောတာအဆင်ပြေလားရင်ဟုတ်ဟုတ်မမဟုတ်ချမ်းမင်းကျေးဇူးနော်ငါနေတော့နောက်မှမဟုတ်ပဲကျေးမယ်အလုံးဝင်လိုက်ဦးမယ်ဆောင်ရအားနာတယ်။ဟောရပါရဲ့အားနာပါတယ်။ဒါနဲ့နေရောခေါင်းခိုက်တာတက်တာဝိုင်းတာ။ Okay ပါဆိုပြီးသွားပြီ။စည်ရင်ကောင်းတဲ့ငါတကယ်ကြီးအချီရေးစူပါရနိုင်ငံရဲ့လူမျိုးတွေစစရရအဆင်ပြေချုံးမွေပါပြီ။ဟဲ့မဆုပေးလေရဲ့။အေးပါ PS နဲ့ပြည်ပါ။နင်ဟာအားရရအရှင်ဘုရားဖုန်းပြောဖြစ်တယ်ဟာညင်တင်နေပြောကြတာဟဲ့ရှင်ဘုရားဘုချိန်လေးမျိုး crush နေတော့ဟာအဲ့ဒီမိန်းမလေးညင်နာမည်ကြရတယ်အတန်နေတုံပြီးအဖျားကြီးခတ်တယ်ဒီမိန်းကတော်တော်ကန်ဆူတာပဲအဲ့ဒါတော့ထားပါဘာလဲဒီနေ့ကန်ဆူတော့တူတူလေးလွတ်သွားတာဟာလို့ဟုတ်ဟာဟာဒီညနေတော့စမိန်စီရောဟာကျုပ်စိုးကောင်မလေးတရားလာပါလို့အဲ့ကောင်မလေးကကိုယ်ကိုပြီးတော့အပြရိုက်တိုက်ငါကတော့ကွတ်ချော်ပြီးတော့ဝတ်ကန်လိုက်ပြီတော့သိရပါဘောအဲ့ကောင်မလေးစီမှာတော့ကိုမျက်နှာရင်းရှင်းနေတော့ဟာလည်းရှင်ပြီးနေတော့မှာစကီလန်လေးခင်းလိုက်အောင်ပါတော့ဟာဒီအစကီလန်လေးခင်းကြည့်ရပါဘောလေကောင်းဆုံးညီငါ့ကိုကူညီလို့
ညငါမုံကျွေးပြီးတော့ကော်ဖီအောင်တိုက်ရတယ်။ဟုတ်ပါ။ဟေးပါ။ဟော။ဒါနဲ့ဒီခဏခဏကောက်ဆိုင်ကြမယ်ဒီလို။ဆောင်းလိုက်တော့ထောက်ဝဲ။နောက်မှာတော့မနေပြီးမှဆိုလို့ဒီဗီဇာလေးရေးထားပြီ။မင်းนี่ได้เลยงั้นมาเนเบราชื่อดีกว่าครับอ่านเนี่ยหนูคู่คู่ขึ้นมาไม่เยอะซะซะเนี่ยเอ้าหนูพออ่าเดี๋ยวน้องละจ้ะรู้สิงั้นเอามวยดิสิเกมมาก็รู้รู้ซะจ้ะเงินนี่อารมณ์สุเฮ้ยส่งมาดิเก็บยังอ๋อสมัยเสียแล้วจี้ซิอูเนาะโมมี่โดข้าวไก่ไปพ้านี่เออเนี่ยเอาล่ะพี่ใส่ไปเลยกูดูยาวอ่ะเทนาก็ใช่มั้ยแพ้ใช่มั้ยฮัลโหลฮัลโหล